လီဒါတယောက်ဒီသူ့ရဲ့ပတ်ဝန်းကျင်မှာရှိတဲ့လူဦးရေပေါ်မှာမူတည်ပြီးတော့မိတ်ဆွေချမ်းကျက်ပြီးတော့ဥဆောင်နိုင်စွမ်းရှိရဥမာမိတ်ဆွေမှာသားသမီး2ယောက်ရှိရဆိုတော့ဒီတယောက်ကိုကျွန်တော်တို့ပြုစုပြောထောင်တဲ့ပုံစံဒီဒီတယောက်ကိုအတိအကျသွားပြီးတော့လုပ်လို့မရဘူးမိပါတယ်ဆိုသိပါလိမ့်မယ်ကျွန်တော်တို့လည်းသားသမီးဖြစ်ခဲ့တယ်ဆိုသိတယ်ကျွန်တော်တို့ငငယ်တော့ကျွန်တော်နဲ့ကျွန်တော်ညီမလေးနဲ့ကိုကျွန်တော်တို့အမေတွေအဖေတွေကပါလို့ရတယ်တသက်မထဲပြောလို့မရဘူးတသက်မထဲပြောထောင်ပေးလို့မရဘူးဥမာလေးပြောမယ်ဆိုလို့ရှိရင်ကျွန်တော်ကနည်းနည်းလေးကျွန်တော်ကိုဆူတာပြောတာလေးလုပ်ပြီးတော့ခိုင်းနေစာကြည့်ခိုင်းနေပါညာကျွန်တော်သိပြဿနာမရှိဒါပေမဲ့ကျွန်တော်ညီမလေးကချူချူတာတာလေးပြောမှရတယ်သူကိုဥဆောင်ခြင်းနဲ့ဆိုရင်သူကိုလွှမ်းမိုးခြင်းနဲ့ဆိုရင်ချူချူတာတာပြောမှရဒီလိုပါပဲမိမိနှစ်အတူလုံနေတဲ့လူက10ယောက်ရှိရဆိုရင်အဲ့10ယောက်စလုံးကိုမိတ်ဆွေပုံစံတစ်မျိုးတည်းနဲ့လုပ်ပြီးတော့ဥဆောင်နေမယ်ဆိုရင်ဘယ်တော့မှအောင်မှာမဟုတ်ဘူး